က်ဆိုတဲ့ရုပ်ရှင်ဟာကမ္ဘာလောကကြီးထဲမှာမိန်းကလေးတယောက်ဘဝရဲ့အတိတ်ပဲကိုရှာဖွေတဲ့အကြောင်းဇာတ်လမ်းရုပ်ရှင်ဖြစ်ပါတယ်။အင်မလီဒေးဆိုတဲ့ကောင်မလေးဟာဘတ်စကတ်ဘောကစားနည်းကတဆင့်ငြိမ်းချမ်းမှုနဲ့ဘဝရဲ့အတိတ်ပဲကိုရှာဖွေတွေ့ရှိခဲ့ပါတယ်။ Who is Emily Tay? Emily Tay is a first generation Burmese immigrant from Chinatown, Los Angeles. Emily Tay က Los Angeles မြို့တရုတ်တန်းကိုရွှေ့ပြောင်းနေထိုင်တဲ့ပထမမျိုးဆက်ပါ။ဘာမှပြီးကလာတော့ကတော့သူဘတ်စကတ်ဘောကစားဖို့မဟုတ်ပါဘူး။သူ့ရဲ့မိဘတွေက Los Angeles တရုတ်တန်းအကိုင်းတွေကြောင်းသူ့ကိုအိမ်မှာပဲနေစေချင်တယ်။ဒါပေမဲ့လည်းနောက်ဆုံးတော့သူလှုပ်ချင်တာကိုလှုပ်ခွင့်ရခဲ့ပါတယ်။အင်းတဲ့ဒီနေမမီနဲ့ American Nice ဆိုရင်ညတင်းတီးလို့တော့မရှိဘူး။ We just enjoy my ရုပ်ရှင်ဟာရေးရပေမဲ့သူ့မိဘတွေနဲ့သူနဲ့ကြားမှာမကြေလည်မှုတွေရှိနေတာကိုလည်းပြသထားပါတယ်။တခါတလေတော့ Emily ဟာကွဲပြားတဲ့ယဉ်ကျေးမှုတန်ဖိုးတွေကြောင့်သူမိဘတွေနဲ့အတိုက်အခံဖြစ်ရပါတယ်။ဒါပေမဲ့လည်းသူ့ရဲ့အောင်မြင်မှုတွေဟာသူတို့အတွက်ပိုကောင်းမဲ့အခွင့်အလမ်းတွေရှိစေဖို့အမေရိကကိုလာခဲ့တဲ့မိဘတွေကြောင့်ပါလို့သူကအတိအမှတ်ပြုပါတယ်။ Emily ဟာအခုဆိုရင်ဂျာမနီမှာဘတ်စကတ်ဘောကစားသမားတစ်ယောက်ဖြစ်ရပ်တည်နေပြီးသူတွေ့ကြုံခဲ့ရတဲ့ယဉ်ကျေးမှုဆိုင်ရာအခက်အခဲတွေကို Skype ကနေပြီးပြောပြပါတယ်။Would definitely be living a completely different life if my parents stayed in Burma. They came to America တကယ်လို့ကျမမိဘတွေသားမြန်မာပြည်မှာပဲနေခဲ့မယ်ဆိုရင်အခုကျမဘဝကတမျိုးဖြစ်နေမှာပါသူတို့အမေရိကကိုပိတ်ဆံနည်းနည်းလေးနဲ့လာခဲ့ပါတယ်အမေရိကန်အိမ်မက်တွေနဲ့လာပြီးအဲ့ဒီအိမ်မက်တွေကိုတွန်းအားအဖြစ်သုံးခဲ့တာပါသူတို့အများကြီးရင်းနှီးခဲ့ရပါတယ်ကျမတို့မောင်နှမနှစ်ယောက်မဲဘရော့အထက်တန်းချောင်းတက်ဖို့နဲ့ကောလိပ်တက်ဖို့အကုန်လုံးရင်းနှီးခဲ့ရတာပါသူတို့ရဲ့ကလေးတွေကိုဈေးအကြီးဆုံးအထက်တန်းကျောင်းတစ်ကျောင်းဖြစ်တဲ့ Mabrock အထက်တန်းကျောင်းကိုပို့ပြီးရင်းနှီးမှုကြောင့်ရခဲ့တဲ့အကြီးမားဆုံးအောင်မြင်မှုရလဒ်ကတော့ Emily နေနဲ့ America မှာအဆင့်မြင့်ဆုံးလို့သတ်မှတ်ကြတဲ့ Harvard တက္ကသိုလ်ကနေဝယ်ရခဲ့တာပါပဲ ကျွန်တော်ဗမာပြည်မှာရှိနေတုန်းက America မှာရှိတဲ့ကျောင်းတစ်ကျောင်းကိုပဲသိတယ်ဗျအဲ့ဒါကတော့ Harvard ပါပဲအခုတော့ကျွန်တော်သမီး Harvard တက္ကသိုလ်ကနေဝယ်ရခဲ့ပါပြီကျွန်တော်အိမ်မက်တွေတကယ်ပဲဖြစ်လာတာပါဗျာသူ့ရဲ့အတန်းပေါ်တွေနဲ့မတူတဲ့နောက်ခံအခြေအနေတွေကြောင့်သူအများကြီးစိုးစားခဲ့ပေမဲ့အင်မလီဟာဟာဗတ်မှာဝင်ဆက်နေလို့မခံစားရကြောင်းပြောပါလေသူတက်နိုင်သမျှအပုံငွေငွေရဖို့အိမ်သာဆေးတဲ့အထီလုပ်ပြီးငွေရှာခဲ့ကြောင်းသူကပြောပါလေ I felt a lot of pressure is definitely the most stressful.full time in my life ကျမစိတ်ဖိစီးမှုအများကြီးရပါတယ်အဲ့ဒီအချိန်ကကျမဘဝမှာဖိအားအများဆုံးအချိန်ပါပဲအောင်မြင်မှုအတွက်ဖိအားအများကြီးပေးခံရပါတယ်နောက်ပြီးတိတ်တော်တဲ့လူတွေတိတ်ချမ်းသာတဲ့လူတွေကြားမှာတိတ်ကိုခက်ခဲတဲ့ပတ်ဝန်းကျင်ပါပဲဘာလို့လဲဆိုတော့ကျမရဲ့မိဘတွေဟာနိုင်ငံပြောင်းရွှေ့လာသူတွေဖြစ်ပြီးသူများမိဘတွေလိုမချမ်းသာလို့ပါပဲအဲ့ဒါကြောင့်အရန်ကိုခက်ခဲပါတယ်ဘတ်စကတ်ဘောကစားခြင်းကတော့သူ့အတွက်တော့ထွက်ပေါက်ပါပဲသူဘာသာသူလွတ်လွတ်လပ်လပ်နေနိုင်ပါတယ် Basketball gave me my life it took me Basketball ကကျမအတွက်အကုန်နှီးပါလုပ်ပေးပါတယ်ကျမဘဝမှာရှိသမျှအကုန်လုံးနှီးပါပါပဲဒီလိုကြီးကျယ်တဲ့ကျောင်းတက်ဖို့အခွင့်အရေးပေးခဲ့ပါတယ်ကဘာအနှံ့ခီးသွွားခွင့်ရဲ့ဂျာမနီမှာကောင်းကောင်းမွန်မွန်နေဖို့ရဲ့ပါကျမအတွက်တော့အကောင်းဆုံးလက်ဆောင်ပါပဲ Emily ရဲ့ဇာလန်ဟာအမေရိကကိုရောက်လာကြတဲ့ရွှေပြောင်းချေကြတဲ့မိသားစုတွေမှာဖြစ်လေရှိတဲ့အကြောင်းတွေပါ။သားသမီးတွေနဲ့မိဘတွေကြားမှာယဉ်ကျေးမှုထိတိုက်တွေ့မှုတွေဖြစ်တာဘာသာစကားအခက်အခဲစတာတွေပါဝင်ပါတယ်။ဒီရုပ်ရှင်ဟာအမေရိကန်အိမ်မက်ကိုဘလို့စူးစမ်းဖန်တီးရတယ်။ယဉ်ကျေးမှုတန်ဖိုးတွေရဲ့အကြောင်းဘဝရဲ့အတိတ်ပဲနောက်ပြီးဘတ်စကတ်ဘောကစားခြင်းကဘလို့လွတ်မြောက်ဖို့အခွင့်အလမ်းတွေဖန်တီးခဲ့တယ်ဆိုတာကိုပြထားပါတယ်ခင်ဗျာ။